အားလုံးပဲမင်္ဂလာပါကျွန်တော်နာမည် Eddie ဖြစ်ပါတယ်ကျွန်တော်ကတော့ဒီ Information Hub of Myanmar မှာ Pre-University Foundation Art and Science Program ကိုတက်ရောက်နေကျောင်းသားတစ်ယောက်ဖြစ်ပါတယ်ဆိုတော့ဒီနေ့ကျွန်တော်နဲ့အတူတူကျွန်တော်ကျောင်း Campus Tour လေးကိုလိုက်ကြည့်ဖို့ဖိတ်ခေါ်ချင်ပါတယ် Hello morning Morning ပါပါဟုတ်ကဲ့ပါအဲ့ဆိုရင်အဲ့ဒီနဲ့တူတူစာသင်ခန်းတော့လိုက်ခဲ့ဖို့ဖိတ်ခေါ်ပါတယ် Morning Hi Eddie Okay Hey, did you go presentation? Okay, okay. Good morning. Presentation, Pipila. Yes, Okay. Cool solution အဲ့လိုအတန်းပြပါပေါ့နော်ပြပြမယ်ဆိုလို့ရှိရင်အဲ့ဒီ IHM မှာ Foundation Program နှစ်မျိုးရှိတယ် Pre-Medical Foundation Program နဲ့ Foundation Art and Science ဆိုပြီးနှစ်မျိုးရှိတယ်အဲ့ဒီတော့အဲ့ဒီ Foundation Art and Science Program ကအဲ့တော့အခုအဲ့ဒီနဲ့အတူတူ Pre-Medical Student တွေချက်ပတ်ကြည့်ကြအောင် Let's go အဲ့တော့အခုအဲ့ဒီ library ချက်လာပတ်ကြည့်ကြအောင်အဲ့ဒီ IHM မှာဆိုလို့ရှိရင်ဒီ Foundation Program တွေမှာဟိုဖဲနေလေတခြား course တွေလည်းရှိတယ်ဥပမာ GED တို့ IELTS preparation တို့ဒါမျိုးတွေရှိရပေါ့နော်ပြီးအဲ့ဒီကျောင်းသားတွေကလည်းဒီကျောင်းသားတစ်ခုလည်းမဟုတ်ဘဲနဲ့ extracurricular activities တွေမှာလည်းအများကြီးပါဝင်ရတယ် badminton တို့ရေကူးတာတို့နောက်တစ်ပတ်ဆိုရင်ရေကူးဖို့စီစဉ်လည်းရှိတယ်ဆိုတော့အဲ့ဒီတို့တွေ let's get to it hello မအဲ့ဒီတော့အားချက်မှာဆိုလို့ရှိရင်လည်းဒီကျောင်းသားတွေအတွက် education ဘိုင်းနဲ့သက်ဆိုင်တဲ့စာအုပ်တွေမဟုတ်ဘဲနဲ့တခြားသောဒီ sci-fi တွေ novels တွေပြီးတော့ self improvement books တွေအများကြီးရှိရပေါ့နော်ပြီးတော့အဲ့ဒီကျောင်းသားတွေအတွက်လည်းဒီ lunch break တို့အားတဲ့အချိန်တွေမှာဆော့တဲ့အောင် board game တွေလည်းအများကြီးရှိရဆိုတော့တကယ်ချင်းနဲ့တူအဲ့ဒီဆိုလို့ရှိရင် lunch break မှာ board game တွေလာဆော့ကြတယ်ပြီးတော့အဲ့ဒီဒီစောက်တော့ငါးမှာဆိုတော့နည်းစောက်လေးနည်းနည်းကြည့်လိုက်အောင် Okay ဒီ book လေးအဲ့ဒီဒီ book လေးငါးမှာဆို registration တောက်လို့ရအောင်Thank you ပါကျွန်တော် Foundation Art and Science Program မှာဆိုရင် Business Engineering Computer Science အစရှိတဲ့ major တွေကိုချူဆောက်ချင်တဲ့ကျောင်းသားတွေရွေးချယ်တင်တော့ program တစ်ခုလည်းဖြစ်ပါတယ်ကျွန်တော် Information Hub of Myanmar မှာဆိုရင် one stop service ကို provide လုပ်ပေးတဲ့အတွက်ကျောင်းသားတွေ education ပေါက်ပေးကိုဆက်လက်လေ့လာကြတဲ့ကျောင်းသားတွေဆိုရင်စိတ်ပူစရာမလိုတော့ပါခုဒီ IHM ကျောင်းလာဆိုရင်ပေါ့နော်ကျောင်းသားတွေအတွက်ကို 1-to-1 free counseling session လုပ်ပေးပါတယ်ဆိုတော့ညီမတို့အတွက်ကကိုသွားခြင်းနဲ့ major budget နဲ့ကပ်ပြီးတော့ကျောင်းကနေပြီးတော့အကုန်ဆောက်ရပေးရပေါ့နောက်တစ်ခုကကျောင်းကကြတော့နိုင်ငံပေါင်း20ကျော် university ပေါင်း800ကျော်နဲ့ချိတ်ဆက်ထားတယ်ချိတ်ဆက်ထားတဲ့အတွက်ကြောင့်မလို့ကျောင်းသားတွေအနေနဲ့ကိုယ့်ဘာသာ uni တည်တံ့ရှာကြမလို့ကျောင်းကပဲအကုန်ဆောက်ရပေးတဲ့အတွက်ကြောင့်မလို့ညီမတို့အတွက်ကိုတကယ်အဆင်ပြေတဲ့ကျောင်းပါရှင့်ညီမတို့လိုမျိုး medical ဘိုင်းကိုစိတ်ဝင်စားတဲ့လူတွေတက်ဆိုလို့ရှိရင်နိုင်ငံခြားမှာကျောင်းသားတက်ဖို့ကအရန်ကိုရှားပါတယ်ဒီ pathway နဲ့တော့ဘောကအဆင်သိမ့်မပြေဘူးပေါ့နော် IHM မှာဆိုရင် Pre-Medical Foundation Program ဆိုပြီးတော့ရှိပါတယ်ဒီ program ကနိုင်ငံပေါင်း40ကျော်မှာရှိတဲ့ medical councils တွေကနေပြီးတော့အသိအမှတ်ပြုထားတာဖြစ်တဲ့အတွက်ကြောင့်မို့လို့နိုင်ငံခြားမှာတကယ်လို့ MBBS ဖြစ်ဖြစ် Doctoral Master ဖြစ်ဖြစ်စတက်ချင်တဲ့လူတွေအတွက်အရန်ကိုအထောက်အကူဖြစ်ပါတယ်ရှင်ခုဆိုရင် IHM မှာ April intake တွေကျောင်းသားကျောင်းသူတွေစတင်လက်ခံနေပြီဖြစ်ပါတယ်ပြီးတော့လည်း scholarship က up to 30% လောက်ပေးမှာဖြစ်တဲ့အတွက်ကြောင့်မလို့အားလုံးကို live register လုပ်ဖို့အတွက် new tracer ဖိတ်ခေါ်လိုက်ပါတယ် so see you in April ပါ bye bye